ပရိသတ်များအားလုံးမိင်္ဂလာပါရှင်ဒီနေ့မှာရန်ကုန်မြို့ရဲ့စိတ်ဝင်စားစရာကောင်းတဲ့အခမ်းအနားယူတင်ဆက်ပေးမယ့်ရန်ကုန်မြို့ကိုင်းချက်အစီအစဉ်ကိုပရိသတ်တွေကြည့်ရှုရအောင်မှာဖြစ်ပါတယ်အခုပရိသတ်တွေတင်ဆက်သွားမယ့်အကြောင်းအရာတော့တန်လွင်လန်းရွှေတောင်ကြားတွင်မှတည်ရှိတဲ့ ဒီနေ့ခန္ဓာကတော့မွန်လိုက်အချူကေရနေမွေးထုတ်ပေးခဲ့တဲ့ထူးချွန်ကျောင်းသားကျောင်းသူများနေကျောင်းသားမိဘများဆရာဆရာမများချစ်ချစ်ရင်းနှီးစွာပြန်လည်တွေ့ဆုံကြတဲ့ခန္ဓာဖြစ်ပါတယ်မွန်လိုက်အချူကေကိုထောက်ကိုရာ96ခုနှစ်အောက်တိုဘာလ9ရက်နေ့ကနေ2019ခုနှစ်အထိဇက်တိုက်ဖွင့်လှစ်ခဲ့တာဖြစ်ပြီး2010ကနေ2015ထိရနာကယခု2016ဇန်နဝါရီလမှာတင်းနှံပြန်လည်ဖွင့်လှစ်ဖြစ်ခဲ့ပုံကိုအခုလိုပြပ
ါရှင်ပါပါရှင်ဟုတ်ကဲ့Moonlight Educare ဆိုလို့ရှိရင်အရင်တော့ဒီ1998ခုနှစ်ကနေပြီးတော့ပေါ့နော်2017ဒီဖွင့်လှစ်ခဲ့တယ်ဒီကြားရဲ့ရန်နာသွားပြီးတော့2016ခုနှစ်မှာပြန်လည်ပြီးတော့ဘလူရွေချက်တွေနဲ့ဖွင့်လှစ်ခဲ့လဲဆိုတာသိချင်ပါရှင်အဓိကတော့ဒီကျောင်းသားမိဘတွေရဲ့ကျေနပ်မှုနဲ့ပေါ့နော်ပြန်လည်တောင်းဆိုမှုကြောင့်ပေါ့ဒီချက်ကလည်းခွန်အားတစ်ခုဖြစ်ပြီးတော့ဒါပြန်လည်ပြီးတော့ဖွင့်လှစ်ဖြစ်တယ်ပေါ့နောက်တစ်ချက်အနေနဲ့လည်းဝါသနာနဲ့စေတနာလည်းရှိတော့လीအဲ့ဒါအဲ့အတွက်ကလေးတွေကိုလည်းဆက်လက်ပြီးတော့ပညာသင်ကြားပေးခြင်းနဲ့ပြီးဆိုတခြားရဲ့တပည့်လေးကိုမွေးထုတ်ခဲ့တဲ့နေရာမှာလည်း result ကောင်းကောင်းလေးတွေတွေ့ခဲ့ရတယ်ပေါ့နော်ဆိုတော့တခြားအနေနဲ့ဝမ်းသာအားရအခြေနှံမှုရှိပြီးတော့ဒီနီလန်းလေးတွေကမှန်ကန်တဲ့ကလေးတွေအတွက်အထောက်အကူပြုတယ်ဆိုတော့ပုံမူသေးချာရဲ့အတွက်တခြားအနေနဲ့သင်ရတာအားရှိပြီးတော့ပြန်လည်သင်ကြားပေးခြင်းဖြစ်ပါတယ်ရှင်ဟုတ်ဒီတစ်ခါဖွင့်လှစ်တဲ့အခါမျိုးမှာပေါ့နော်အရင်တစ်ခါနဲ့မတူဘဲနဲ့ဘာသာရပ်ပိုင်းဆိုင်ရာနောက်ပြီးတော့သင်ကြားမှုပိုင်းဆိုင်ရာမှာပါဘလို့အပြောင်းလဲရှိလာမလဲရှင်အရင်တော့ဖွင့်လှစ်တာကတော့ပုံမှန်ပေါ့လေပုံမှန်ဒီဘာသာရပ်တွေကိုသင်ကြားပေးပေမဲ့အခုချိန်မှာတော့ international ဒီ method တွေနဲ့ပေါ့ကလေးတွေရဲ့အုံနောက်ဖွင့်ပြမှုစွမ်းရည်တီထွင်ပန်တီးမှုစွမ်းရည်နောက်သူတို့ရဲ့မိမိကိုမိမိတာဝန်ယူတတ်မှုမိမိကိုမိမိယုံကြည်မှုပေါ့နော်အစရှိတဲ့ဒီနေ့စဉ်လှုပ်ရှားရတဲ့နေရာတွေမှာအသုံးဝင်တဲ့ပညာရပ်တွေကိုပါကျွန်တော်သင်ကြားပေးမှာဖြစ်ပါတယ်ဟုတ်တိုင်ခွဲယူဖွင့်လှစ်ထားမှုလည်းသိချင်ပါရှင်ကဲကျွန်တော်က brief ဆိုပေမဲ့ဒီနေရာမှာတနေ့ကုန်မဟုတ်ပဲနဲ့2နာရီ session တစ်ခါစီပေါ့เนาะ3ချိန်ရှိပါမယ်အဲ့တော့ကျောင်းသားဥယျာလည်းကျွန်တော် very limited ပါဟို15ယောက်ပဲတက်တန်းမှာလက်ခံထားပြီးတော့ကျောင်းသားဥယျအများကြီးလည်းကျွန်တော်လက်မခံပါဘူးတမီအဲ့ဒါကြောင့်ဟိုတိတိကျကျနဲ့ထေချာတယောက်ချင်းပေါ့เนาะ individual attention ပေးမယ်လို့ကျွန်တော်ကသုံးဖြတ်ထားပါတယ်ဟုတ်ကျေဒါဆိုလို့ရှိရင်ဟိုတင်ကြားရဲ့အပိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီချက်ဦးနေနဲ့ဒီတင်ထောက်ကူပြုပစ္စည်းရောနောက်ပြီးတော့တင်ကြားရဲ့ဆရာမရဲ့အပိုင်းရောဘယ်လိုမျိုးအားဖြစ်ထားပါလဲရှင်အဲတင်ထောက်ကူရောဒီချက်တို့အားလုံးဒီအခုခေတ်နဲ့လျော်ညီမဲ့နော်တင်ထောက်ကူပစ္စည်းတွေအကုန်လုံးကိုသုံးစွဲထားပါတယ်အကုန်လုံးလည်းတချို့ဆိုနိုင်ငံခြားမှာထားတာပေါ့နော်ဆရာမရဲ့အနေနဲ့ overseas teacher စီလည်းပါမယ်ပေါ့နော်ကိုမြန်မာနိုင်ငံက qualified teacher စီနဲ့တင်ကြားမှာဖြစ်ပါတယ်နောက်တစ်ခုကဒီတင်ချပါတဲ့ရက်ကိုဆိုရင်အခါအားလျော်စွာချေလို့ဂျပန်နိုင်ငံကနီးပညာနဲ့ပေါ့နော်ဂျပန်ဆရာတွေလာရောက်ပြီးတော့တင်ချဖို့လည်းစီစဉ်ထားပါတယ် Moonlight Educare မှာ Pre-kindergarten, Kindergarten 1+2, English 4 skills, exam preparation, အစရှိတဲ့ level တွေကိုစီကံကောင်းမွန်ခြင်း၊ရင်ကျေးသိမ်မွေ့ခြင်း၊တာဝန်သိတတ်ခြင်း၊တီထွင်ဖန်တီးမှုမြင်မာခြင်းဘာသာရပ်များပေါ်ခက်ခဲသည်ဟုမမြင်မေလူလူချင်းချင်းလက်တွေ့သင်ယူနိုင်ခြင်းတွေကိုနိုင်ငံတကာသင်ယူတွေနဲ့လေ့ကျင့်ပြောထောင်ပေးမှာပါ။ဒါကြောင့် Moonlight Educare ရဲ့သင်ကြားမှုပုံစံတွေနဲ့ပတ်သက်ပြီးတာဝန်ရှိသူတို့ကအခုလိုပြပြသွားပါတယ်။ဆေးမင်္ဂလာပါရှင်။အော်မင်္ဂလာပါသမီး။အခုဆိုလို့ရှိရင်ဒီ Moonlight Educare မှာပေါ့နော်ဒီ teaching approaches တွေနဲ့ပတ်သက်ပြီးတော့ teacher တို့ကဘယ်လိုသင်ကြားနည်းတွေနဲ့ကလေးတွေသင်ကြားပေးသွားမလဲရှင်။အမားတို့ကဒီ international curriculum တိုင်းသင်ကြားပေးပါတယ်။ဥမာကလေးတွေကိုဘာသာရပ်ဆိုင်ရာကျွမ်းကျင်မှု၊ဘာသာစကားဆိုင်ရာကျွမ်းကျင်မှု၊ပြီးလို့ရှိရင်တို့ရဲ့ဒီစိတ်ပိုင်းဆိုင်ရာဖွံ့ဖြိုးမှု၊ဒီခန္ဓာကိုယ်ပိုင်းဆိုင်ရာ physical education နဲ့အမားတို့ထည့်ထားပေးပါတယ်။ပြီးလို့ရှိရင်တို့ရဲ့ဒီ
fine motor lay down to our activity, it is something I'm အတက်ရွယ်နဲ့ပတ်သက်ပြီးတော့ဒီချက်ဘယ်ရွယ်ဟာနေပြီးတော့ဒီချက်ဦးသေးချာလေ့ကျင့်ပေးနေလဲ။ဟုတ်ကဲ့အမားတို့အခုလောလောဆယ်ဆိုလို့ရှိရင်၃နှစ်ကနေ၆နှစ်ပေါ့နော်ဒါကတော့မူချိုတန်းနေအတွက်ဖြစ်ပါတယ်။အဲ၃နှစ်ကနေ၆နှစ်ပြီးတော့လို့ရှိရင်အင်္ဂလိပ်စာရေးပတ်သက်တဲ့တင်ကြားလို့တဲ့ကလေးတွေအတွက်ကြတော့အမားတို့က၃နှစ်ကနေပြီးတော့မာစေတန်းတီအမားတို့လက်ခံပြီးတင်ကြားပေးန
ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ပြပေးပါမယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကတော့ကျွန်တော်တို့ရဲ့ကလေးတွေကိုပါသားရဆိုင်ရာကျွမ်းစီကရုပ်ဆိုင်နိုင်အောင်အတွက်ကြောင့်မလို့ကျောင်းသားကိုလင်းမြစ်လှူထားခြင်းဖြစ်ပါတယ်။ ဒါဆိုလို့ရှိရင်ရှယ်လာရောက်ပြီးတော့ပေါ့နော်တင် ဟုတ်တယ်မိဟိုငငယ်လေးရာပရီစကူးရာစပြီးတော့တက်ခဲ့တာပါဟုတ်အခုဆေးကျောင်းမှာတတိယနှစ်တက်ရောက်နေပါတယ်ဆေးတက်ကတော့တက်ပါဟုတ်ဆယ်တန်းတော့အမှတ်ပေါင်း56ရက်ရှိခဲ့ပါတယ်6ဘာသာဂုဏ်ပြုနဲ့ဟုတ်တော်တော်တက်ရောက်မှုရှိပါတယ်ဒီတော့တမန်ငငယ်လေးရာဟိုမွန်လိုက်မှာပဲတခုပဲတက်ခဲ့ပါတော့နော်အခြေခံကောင်းနေတယ်အများကြီးရခဲ့ပါတယ်ဂရမ်မာအစ်ဆာဆိုင်းတွေလည်းအများကြီးလုပ်တော့
ဒီကနေ့ကျွန်တော်တို့ရဲ့ပထမဆုံးအကြိမ်ဆုံးအစည်းအဝေးကိုတိုက်တွန်းချင်ပါတယ်။ကြီးလာတဲ့ခါမှာလည်းအထောက်အကူအများကြီးရရှိမယ်လို့ယုံကြည်ပါတယ်။ လောလောပညာရေးချင်းမှရတော့ဟောပါပေါ့အဲကျွန်တော်ဒီဂရီဆက်တက်နေပါတော့ဟုတ်ကဲ့အဲအဲ့အချိန်တော့ဆိုရင်တော့ငငယ်တုန်းပဲရှိတယ်ပါတော့ဒါဆိုကျွန်တော်ရဲ့ဟောပါပေါ့ဖောင်ဒေးရှင်းကိုစပြီးတက်တဲ့အချိန်ပေါ့အဲအဲ့အချိန်မှာတော့ဒီ ဒီနေ့ရန်ကုန်မြို့ကွင်းခြေစီစဉ်တင်ဆက်မှုကနေပရိသတ်များအတွက်အခြေခံပညာရေးပိုင်းဆိုင်ရာအတွေ့အမြင်သစ်တွေကိုမွေးဖွားနိုင်စေလိမ့်မယ်လို့မျှော်လင့်ရင်းဒီနေ့စီစဉ်ကနေနှုတ်ဆက်ချင်ပါတယ်ရှင်။ကျေးဇူးအားပေးတဲ့ပရိသတ်များကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။